သက်တယ်ဆိုရင်လမ်းမထောင်တိုင်းပုံမျိုးကလစ်ချန်နယ်နေပြပါ BU Beauty ရဲ့ဗီဒီယိုဟာ channel တွေကိုကြည့်ကြည့်နေ subscribe ဆိုတဲ့နေရာလေးကိုကလစ်ချန်နယ်နေပြပါ website facebook နဲ့ instagram နဲ့အားပေးကြပါဦးနော် bye bye